Functional theory အစီအစဉ်အနေအားလုံးကိုကျူးဆိုပါတယ် Functional Gradient Theory ဆိုတော့ကျွန်တော်ပြောပြမယ်ခြေခံကြပြီးတော့ရေးပါတဲ့မတိမဖြစ်ချက်လက်တွေပဲဖြစ်ပါတယ်เนาะအသုံးပြုနိုင်တဲ့ချက်လက်တွေဖြစ်ပါတယ်နောက်ပြီးတော့ကျွန်တော်ဒီ mode တွေကိုသင်နေတယ်ဆိုတာကချင်းရေးတဲ့လူတွေနဲ့ပိုးသက်ဆိုင်ပါတယ်เนาะချင်းရေးတဲ့လူတွေနဲ့ minor mode ကလေးတွေကိုကိုဘယ်လိုသုံးမယ်ဆိုတာသုံးနိုင်လို့ရှိရင်ပိုးပြီးတော့လှပကောင်းပုံနဲ့ခံစားချက်ပါတဲ့ဒီသွားလေးတွေထွက်လာမှာဖြစ်ပါတယ်เนาะအဲဒီတော့ခုဒီတစ်ပတ်ကျွန်တော်တို့သင်မဲ့ mode ကတော့တတိယဒီဂရီ scale degree ရဲ့ mode ဖြစ်တဲ့ phrygian mode ဖြစ်ပါတယ် phrygian mode ကကီးစီမှာဆိုလို့ရှိရင် E minor 7ဖြစ်ပါတယ်။နောက် E minor 7 flat 9ဖြစ်ပါတယ်။နောက် flat 9 11နေကုန်ပါတယ်။နောက်ဟုတ်တယ်သူရဲ့ကာလာဆိုလို့ရှိရင်ဒါကာပို့ပြီးတော့မောင်းမိုက်ပါတယ်เนาะခံစားချက်အနေနဲ့ဆိုလို့ရှိရင်လည်း1 ਨੇ ခြေခွဲမှုဘက်ကိုပိုးရောက်တယ်နောက်ပြီးကြတော့သူပါဆိုလို့ရှိရင် Arabian မုန်းတဲ့တော်တော်လေးဆင်ပါတယ်เนาะအဲ့တော့သူ့ကိုကျွန်တော်တို့ဘယ်လိုသုံးလဲဆိုလို့ရှိရင်ရောင်းသွားဖြင့် trash battery တွေဟာအဲ့ဒီပုံမှာရေးကြတာများတယ်เนาะ trash battery တွေရဲ့ core progression အရဆိုရှင် phrygian ရဲ့ core progression အရဆိုရှင်ဒီလိုမျိုးရှိရယ်เนาะကျွန်တော်တို့ကြောကြရသမားစတီဗန်အားဆိုလို့ရှိရင်ဒီ core progression ကို for the love of god မှာသူဟာယူသုံးတယ်ဒါပေမဲ့သူဟာအချစ်နဲ့သမီးအတွက်ဆိုတော့မယမ်းမောင်မိုက်လို့ဖြစ်ဘူးလေအဲ့တော့ကြတော့သူဟာဒီမှာဆိုလို့ရှိရင် melodic minor တွေကဘောလုံးကောကိုယူပြီးတော့เนาะ chord တစ်ခုကိုချီးပြီးတော့သူဟာเนาะလုံး9လို့ယူပြီးတော့ဒီသွားတယ်เนาะ။เนาะဒီကရကျတော့သူ့ရဲ့ phrygian mode တိုင်းဒီမယ်ဆိုလို့ရှိရင်ဒီလိုလေးဖြစ်သွားမယ်เนาะ။เนาะအရင်မောင်းပါတယ်ခံစားချက်ရလဲခြေကွဲတဲ့ဘက်ကိုသွားပါတယ်နော်အဲ့တော့တခုသတိထားရမှာဒီ phrygian mode ကိုတီးနေတဲ့အချိန်မှာ backing call က power call ရိုးရိုးပဲဖြစ်ဖြစ်နော် power call ရိုးရိုးပဲဖြစ်ဖြစ်ရိုးရိုး e minor ပဲဖြစ်ဖြစ် 7 အောင်သုံးပါနဲ့နော်အဲ့လိုပဲနောက်ကတီးပြရတယ်ဘာဖြစ်လို့လဲဆိုတော့သူဟာသူ့ရဲ့notes အလုံးတွေဟာခါလာတုံးတွေဟာသူ့ရဲ့ vibe ပေါ့နော်သူ့ရဲ့ခံစားချက်ခုန feel ကိုပေါ်ဖို့လို့အတွက်သူကသူ့မှာတာဝန်ရှိနေလို့ပုံလို့ပါနော်အဲ့တော့ကျွန်တော်တို့ဘယ်လိုတီးလဲဆိုတာကို riff လေးတွေကိုကျွန်တော်တို့တီးကြည့်အောင်နော်ဟုတ်ပြီသူ့ကိုရိုးရိုးလေး e minor လေးချပေးလိုက်နော်ဒါတွေကို riff တွေနဲ့သုံးတာခင်ဗျားတို့ကြုံမှုပါလိမ့်မယ်ဒုတိယ riff လေးကိုသွားအောင်เนาะ
तू आ अरामियोली रे लू लेंगली रे ने कस्फेस बेली लालवाली टीरा बे पिटे के नाउ द कार टट्टिया रेप टकू टीजी जा Alo, sen diye cevap vereyim.